Hello, အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖြိုးဆွေးနွေးချင်တာကတော့လုပ်ငန်းခွင်ထဲမှာကိုခုလုပ်နေတဲ့လုပ်ငန်းခွင်ထဲမှာဒီအချက်နှစ်ချက်ရှိတယ်ဆိုရင်အဲ့လုပ်ငန်းကနေပြီးတော့မှထွက်ဖို့ရှာစဉ်းစားပါလို့ပြောချင်ပါတယ်။ Okay. အခုတလောပေါ့နော်ဖြိုးတို့ Chess မြန်မာမှာဒီလုပ်ငန်းခွင်နဲ့ပတ်သက်တဲ့ skills တွေကိုသင်ပေးတဲ့အချိန်မှာလူတွေအများကြီးပဲဖြိုးတို့ရဲ့ကျောင်းသူကျောင်းသားတွေအများကြီးပဲဖြိုးတို့ကိုလာပြီးတော့ဆွေးနွေးရပေါ့နော်သူတို့ခုလက်ရှိလုပ်ငန်းခွင်မှာကြုံတွေ့နေရတဲ့ပြဿနာတွေအဲ့ပြဿနာအများစုကလည်းအခုဖြိုးပြောမဲ့အချက်နှစ်ချက်နဲ့သွားပြီးတော့မှအာဆက်ဆက်မှုရှိနေရပေါ့နော်အဲ့တော့ကိုယ့်ရဲ့လုပ်ငန်းခွင်မှာဒီနှစ်ချက်ရှိရဆိုရင်တေချာပြန်စဉ်းစားပြီးတော့မှအလုပ်ထွက်ဖို့ရှာစဉ်းစားပါအဲ့ဒီကပထမဆုံးတစ်ချက်ကပေါ့နော်ပညာပြနေတဲ့သူတွေများတယ်ဆိုရင်အဲ့လုပ်ငန်းခွင်မှာဆက်ပြီးတော့မှမနေဖို့ရှာစဉ်းစားပါ။ဘာကြောင့်လဲဆိုတော့ပညာပြနေတဲ့သူတွေများတယ်ဆိုရင်ဘယ်တော့မှကိုကပညာရမှာမဟုတ်ပါဘူး။ဒါလုပ်ငန်းခွင်တိုင်းမှာရှိပါတယ်။ကျွန်တော်ကအလုပ်သမားအသစ်ဝင်လာရင် team member အသစ်ဝင်လာရင် position အသစ်ဝင်လာတယ်ဆိုရင်ရှိမှာရှိပြီးသားသူတွေကဝိုင်းပြီးတော့မှပညာပြကြတယ်။အဲ့လိုမျိုးပညာပြနေတဲ့သူတွေရှိတယ်။ကိုကအခုလက်ရှိလေပညာပြခံနေရတော့မဲဆိုရင်တေချာပြန်စဉ်းစားဖို့ရှာအတွက်ပြောချင်ပါတယ်။ဘာကြောင့်လဲ?တကယ်တမ်းကျတော့တေချာပြန်စဉ်းစားကြည့်ပါ။အလုံးမှာကကျွန်တော်ကတယောက်နဲ့တယောက်ထောက်လျှောက်ကိုမသိတာကိုသူ့စီကလေ့လာပြီးရင်သူမသိတာကိုကိုကနေပြီးတော့မှရှင်းပြပြီးတော့မှတယောက်ကိုတယောက်သင်ကြားပြီးတော့မှမျှဝေပြီးတော့မှအားလုံးမှအရင်အထက်ပို့ပြီးတော့မှ skills တွေ knowledge တွေကုန်ပြီနဲ့ပတ်သက်ပြီးတော့မှနော်နားလေတဲ့အကြောင်းချင်းရတယ်တဖြည်းဖြည်းနဲ့များလာမှတောင်လေကျွန်တော်တို့ကအောင်မြင်မှာအဲ့လိုမဟုတ်ဘဲနဲ့ तू ကလည်းကိုယ်ဆရာကြီးလို့ကိုယ်မပြောပြပညာတွေပြနေရဆိုဘလို့မှကျွန်တော်ခုခေတ်မှာပို့ပြီးတော့မှတောင်မှအောင်မြင်နိုင်ခြင်းမရှိဘူးတစ်ချိန်တည်းမှာပဲကိုယ်တိုင်ကလည်းအဲ့လိုမျိုးပညာမပြတဲ့သူဖြစ်ဖို့အရေးကြီးပါတယ်ကျေးဇူးပြုပြီးတော့မှတေချာနားထောင်ပေးပါစီးပွားရေးလုပ်ငန်းရှင်တွေပိုင်ရှင်တွေကသင်ပညာပြဖို့ရှာအတွက်သူ့ရဲ့စီးပွားရေးကိုဖွင့်ပေးထားတာမဟုတ်ဘူးသင်ပညာပြဖို့ရှာအတွက်တိမ်ပေါင်းထောင်ချီပြီးတော့မှရင်းနှီးမြှုပ်နှံပြီးအလုပ်ကိုစခဲ့တာမဟုတ်ဘူးသင်ပညာပြဖို့ရှာအတွက် stress တွေစိတ်ဖိစီးမှုတွေပြိုင်ဆိုင်မှုတွေကိုသွားပြီးတော့မှရင်ဆိုင်ပြီးတော့ဒီစီးပွားရေးကို run နေတာမဟုတ်ဘူးအားလုံးပဲတေချာပြန်စဉ်းစားကြည့်ပါကိုကိုယ်တိုင်ကသူများရဲ့အလုံးမှာအလုံးလုံးပြီးတော့မှလစာလဲယူသေးတယ်ပြီးရင်ဒီစီးပွားရေးကိုပို့ပြီးတော့တိုးတက်အောင်လို့လုပ်ပေးမနေဘဲနဲ့တခြားသူတွေကိုသွားပြီးတော့ပညာပြနေမယ်ဆိုရင်ဒါကလုံးဝလုံးဝမတရားပါဘူးအဲ့တော့ကျွန်တော်တွေကပညာပြနေတဲ့သူတွေဆိုတာကလည်းတကယ်တမ်းကျတော့ကိုကိုယ်တိုင်ကဆက်ပြီးတော့မလေ့လာတော့ဘဲနဲ့ရက်နေလို့ကိုလုံခြုံမှုမရှိလို့စိတ်လုံခြုံမှုမရှိလို့သူများကိုပညာပြနေတာပါအမြဲတမ်းတိုးတက်နေတဲ့သူတယောက်အနေနဲ့သူများကိုပညာပြစရာလုံးဝလုံးဝမရှိပါဘူးကိုယ်မှတိတာတွေအကုန်လုံးမျှဝေပြီးသွားပြီးဆိုရင်ကိုကရက်မနေတဲ့အတွက်ဆက်ပြီးတော့လေ့လာနေတဲ့အတွက်ကိုကနောက်ထပ်တစ်စစ်တစ်စစ်တိုးသွားမှာပါဒါကြောင့်မလို့အရေးအကြီးပါတယ်လုပ်ငန်းခွင်ထဲမှာပညာပြနေတဲ့သူတွေအရေးများပြီးဆိုရင်ဘာပညာမှရမှာမဟုတ်တဲ့အတွက်ကျွန်တော်တွေကအဲ့အလောက်ကနေကျွန်တော်တို့ထွက်ခွာဖို့စဉ်းစားသင့်ရင်စဉ်းစားရမှာဖြစ်ပါတယ်နောက်တစ်ချက်ကတော့လုပ်ငန်းခွင်ထဲမှာကျွန်တော်တွေ gossip ပေါ့နော်အတင်းတုံတဲ့သူတွေများတယ်ဆိုရင်အဲ့အလောက်ကနေထွက်ဖို့ရှာအတွက်စဉ်းစားပါ gossip ဆိုတာကကျွန်တော်တို့လုပ်ငန်းခွင်ရဲ့အစိတ်အတောက်ဖြစ်ပါတယ်အမြဲတမ်းအတင်းတုံတယ်ဆိုတာကလုပ်ငန်းခွင်အတွက်ကအရန်ကိုအန်တရာယ်များပါတယ်ရက်ွက်ထဲမှာဟုတ်တယ်အမျိုးသမီးတွေစုပြီးတော့မှအတင်းတုံကြတယ်ယောက်ျားရဲ့အတင်းတုံကြတယ်ဒါဟုတ်တော့ကျွန်တော်တို့ကအပျော်အနေနဲ့ဘာမှမပြောတော့ဘူးဒါပေမဲ့လေလုပ်ငန်းခွင်ဆိုတာကအပြိုင်ဆိုင်များပြီးတော့စ조사နေတဲ့အဖွဲ့အစည်းတစ်ခုမှာအဲ့လိုမျိုးအတင်းတုံနေတယ်ဆိုတာကလုံးဝလုံးဝမဖြစ်သင့်ဘူးဒါလုပ်ငန်းခွင်ကိုဖျက်ဆီးနေရတယ်အတူတူပဲဒါကြောင့်မလို့ကိုယ့်ရဲ့အခုလက်ရှိလုပ်ငန်းခွင်မှာအဲ့လိုမျိုးအတင်းတုံနေတဲ့သူတွေများတယ်ဆိုရင်ကိုယ့်ရဲ့နားထဲမှာစိတ်ထဲမှာအုံနောက်ထဲမှာအစိတ်အတောက်တွေကိုရှူသွင်းနေရတဲ့အတွက်ကိုကိုယ်တိုင်ကလည်းအဲ့လုပ်ငန်းခွင်ကိုပြန်လဲသုံးသက်ပါထွက်သင့်ရင်ထွက်ရမယ်တစ်ချိန်တည်းမှာပဲကိုကအဲ့လိုအတင်းတုံတဲ့သူလုံးဝလုံးဝမဖြစ်ပါစေနဲ့ဖြိုးပြောသူမျိုးပဲစီးပွားရေးလုပ်ငန်းရှင်တွေကသူ့ရဲ့အလုပ်သူ့ရဲ့စိုင်းသူ့ရဲ့စီးပွားရေးသူ့ရဲ့စက်ရုံကိုသင်အတင်းတုံပြီးတော့မှအစိတ်အတောက်ဖြစ်ဖို့ရှာအတွက်ဖွင့်ပေးထားတာမဟုတ်ပါဘူးကျွန်တော်တွေကအလုံးမှာပေါ့နော်ကိုကအရန်တန်ဖို့ရှိအောင်မနေနိုင်ဘူးဆိုရင်တောင်မှအစိတ်အတောက်တော့မဖြစ်ပါစေနဲ့လုံးဝလုံးဝကိုကိုယ်တိုင်ကအတင်းတုံတဲ့သူမဖြစ်ပါနဲ့ဖြိုးတို့ Chess မြန်မာမှာဆိုရင်ပေါ့နော်အဲ့လို No Gossip Culture နော်အတင်းတုံးလို့လုံးဝမရအောင်အတင်းတုံးတယ်ဆိုတာသိရင်ချက်ချင်းလှုပ်ထုတ်ဖြစ်တာ
သူများရဲ့အကြောင်းကိုတခြားသူတယောက်ရဲ့အကြောင်းကိုပြောချင်တယ်ဆိုရင်ကိုပြောနေတဲ့အကြောင်းအရာကြီးကတခြားသူရဲ့အကြောင်းကသတင်းစာထဲမှာထည့်လို့ရတယ်ဆိုမှပြောခွင့်ရှိတယ်အဲ့လိုမဟုတ်ဘဲနဲ့သတင်းစာထဲမှာထည့်လို့မရဘူးဆိုရင်အဲ့စကားတွေကပြောခွင့်မရှိပါဘူးဒါကြောင့်မလို့လုပ်ငန်းခွင်ထဲမှာအတင်းမတုတ်ပါနဲ့အရန်အန်တရယ်များပါတယ်အားလုံးပဲအခုလက်ရှိလုပ်နေတဲ့အလုပ်မှာဒီနှစ်ချက်ပေါ့နော်ပညာပြနေတဲ့သူတွေအတင်းတုံနေတဲ့သူတွေများတယ်ဆိုရင်အဲ့လုံးမှာကိုကဆက်နေသိမနေသိပြန်လဲတေချာသုံးသက်ပါလို့ပြောရင်းနဲ့မှာကိုတိုင်ကလည်းအဲ့လိုမျိုးလူမဖြစ်ပါစေနဲ့အခုခေတ်စီးပွားရေးဆိုတာကအပြိုင်အဆိုင်နဲ့အရန်များပါတယ်ကျွန်တော်ဟို digital တွေပြောင်းလဲသွားပြီ technology တွေပြောင်းလဲသွားပြီမနှဲလိုက်နေရတဲ့အချိန်မှာဒီလိုမျိုးနောက်ပြန်ဆွဲနေတဲ့အလုပ်ရက်တွေကိုလုံးဝမလုပ်ပါနဲ့လို့ပြောရင်းနဲ့မှာဒီဗီဒီယိုအဆုံးသက်ချင်တဲ့အချိန်ထဲမှာပဲလုပ်ငန်းခွင့်အောင်မြင်ပျော်ရွှင်ရေးနဲ့ပတ်သက်ပြီးတော့မှဖြိုးလို့ chance မြန်မာမှာတင်နန်းတွေအများကြီးရှိပါတယ်။အဲ့တင်နန်းတွေကိုကိုယ်တိုင်ကကိုယ့်ရဲ့အလုပ်မှာတန်ဖိုးရှိရသူတယောက်ပို့ပြီးတော့မှနော်ယာတူးဝင်းဝေးကောင်းချင်တဲ့သူတယောက်ဖြစ်ချင်တယ်ဆိုရင်စူးစမ်းဖို့ရှာအတွက် source key တင်နန်းတွေကိုတက်ချင်တယ်ဆိုရင် welcome ပါလို့ပြောရင်းနဲ့မှဒီမှာပဲသုံးသက်ချင်ပါတယ်။